呀，ဒီချိုးလို့ကောင်းလို့ရှိဘူး။ကျွတင်ရှိလို့ရောက်တယ်။မှန်လဲကြည့်။စင်ပြေလား။ဟော SPG ရကချင်တယ်မို့လို့ပြောပြ။ကျွန်တော်ရက်တော့ရေ300ပဲချိုး။ဒါနဲ့ကိုကပုံမှန်ရေချိုးပြ။ဘာကြောင့်လဲဆိုတော့ electric storage water heater ကြောင့်ပဲဖြစ်ပါတယ်။ electric storage water heater ဆိုတာကတော့လျှက်စစ်စနစ်နဲ့ရေနွေးတွေကိုလောင်ငယ်ငယ်ထဲမှာထည့်ထားပြီးတော့ကျွန်တော်တို့ရေချိုးခြင်းတဲ့အချိန်မှာအဆင်သင့်ဖြစ်နေမဲ့ရေနွေးပေးစနစ်ပါတဲ့ဆက်တစ်ခုပဲဖြစ်ပါတယ်။ခန္ဓာကိုယ်အတွက်ဆိုရင်လည်းနှလုံးသွေးကြောစီးဆင်းမှုကိုကောင်းမွန်စေတယ်။ကြွက်သားနာကျင်ကြိုက်ခဲမှုနဲ့နွမ်းရတာတွေကိုရောကြစေပြီးတော့ဘုံတော်ကျန်းမာရေးကိုလည်းကောင်းမွန်စေတယ်။နောက်တစ်ခုကအဆင့်မြင့်တွေစီကိုသွေးလည်ပတ်မှုကောင်းစေတဲ့အပြင်အိပ်ပျော်ခြင်းကိုလည်းအားပေးပါတယ်။ကျွန်တော်အဓိက review လုပ်မှာတော့အခုမှစမှာဖြစ်ပါတယ်။ဘာလဲဆိုတော့အာဆီယံနိုင်ငံတွေရဲ့လက်ဆွဲကြော်ဖြစ်ပြီးတော့ American brand ဖြစ်တဲ့ Rain Magnetic Water Heater ပဲဖြစ်ပါတယ်။ Rain Magnetic Water Heater တွေအများကြီးရှိရတဲ့နေရာမှာကျွန်တော်ကဒီနေ့ EAG series တွေက EAG Classic Smart Wi-Fi, EAG Slim Smart Wi-Fi နဲ့ EAG Classic, EAG Slim တွေရဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ Water Heater တွေကိုရေချိုးခန်းထဲမှာလည်းတက်ဆင်နိုင်သလိုရေချိုးခန်းရဲ့အပေါ်မှာလည်းတက်ဆင်လို့ရပါတယ်။အဲ့တော့အတွင်းပိုင်းတွေကိုသွားပြီးတော့ကြည့်လိုက်ကြရအောင်။တွင်းပိုင်းနေထားကိုကြည့်မယ်ဆိုရင်လည်းကြာရှည်ခံအကျန်းကန်နဲ့အပြာရောင်စင်ကြွေကုတ်တင်ကတန်ကြီးမတက်အောင်ကာကွယ်ပေးထားပြီးတော့ performance ဘိုင်းရလည်းတာရှည်ခံမှာဖြစ်တဲ့အတွက်ကြောင့်အတွင်းပိုင်းကစပြီးတော့လုံးဝမိုက်နေမှာဖြစ်ပါတယ်။နောက်တစ်ခုကတော့ resistor anode rod လို့ခေါ်တဲ့လျှက်ခံအဖို့ချောင်းကိုလောင်ငယ်ငယ်ထဲမှာခိုင်ခိုင်ခန့်ခန့်နဲ့ကြာရှည်ခံအောင်ပြုလုပ်ပေးထားတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ structure ကိုကြည့်တာနဲ့သိကြမယ်ထင်ပါတယ်။ဒါအပြင် polyurethane လို့ခေါ်တဲ့တိတ်သီးသားမြင့်မာတဲ့အလွှာကလည်းအပူချိန်ကိုထိန်းပေးတယ်စွမ်းအင်ကိုချွေတာပေးတယ်နောက်တစ်ခုအပူပေးတဲ့အချိန်ကိုရှော့ချပေးတာဖြစ်တဲ့အတွက်ကြောင့်လူကြီးမင်းတို့လိုအပ်တဲ့အပူချိန်ကိုအချိန်တိုတွင်ရနိုင်မှာဖြစ်ပါတယ်ဒီ superior incline heating element ကလိုအပ်တဲ့အပူချိန်ကိုအမြဲတမ်းရရှိတင်မှာဖြစ်ပါတယ်အဲ့တော့လူကြီးမင်းတို့ရေချိုးခန်းတွေကိုအခုဝင်တာနဲ့အခုရေနွေးနဲ့ချိုးလို့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ရေကိုလက်ပတ်ဝင်သေးတဲ့ရေဝင်ပေါက်ကလည်းပြည့်နှံအားကောင်းတာဖြစ်တဲ့အတွက်ကြောင့်နောက်ထပ်ပြီးတော့အပူချိန်ကိုလည်းအထောက်ပံ့ပေးမှာဖြစ်ပါတယ်ပိုက်ပိုဘလန်ကစိတ်ချတဲ့အပြင်ဖြောရတက်ရတယ်လွယ်တာမို့လို့ပြည်ပြင်ထိန်းသိမ်းရေးအတွက်လည်းအဆင်ပြေနေမှာဖြစ်ပါတယ်။တာမကယ်ရိုလို့ခေါ်တဲ့အပူချိန်ဖြတ်တောက်ပေးတဲ့ကိရိယာကလည်းလိုအပ်တဲ့ပိုတဲ့အပူချိန်တွေဖြစ်မလာအောင်ကာကွယ်ပေးတာဖြစ်တဲ့အတွက်ကြောင့် safety ပိုင်းရလည်းလုံးဝစိတ်ချမှာဖြစ်ပါတယ်။ panel ကတော့ universal service panel ဖြစ်တဲ့အတွက်ဘယ်မှာပဲတက်တက်ညမှာပဲတက်တက်အဆင်ပြေမှာပဲဖြစ်ပါတယ်။ universal mounting bracket ပါတာဖြစ်တဲ့အတွက်ကြောင့်မျက်နှာချက်မှာပဲကက်ကက်နေရာမှာပဲတက်တက် brown မှာပဲထပ်တာလိုအပ်သလိုတက်ဆင်နိုင်မှာဖြစ်ပါတယ်။ကျွန်တော်ခုနကပြောခဲ့တာတွေကတော့ classic ကော smart နှစ်မျိုးစလုံးမှာရနိုင်တာတွေပဲဖြစ်ပါတယ်။ဒါပေမဲ့ smart မှာပိုပြီးထူးခြားသွားတာတွေကတော့ Wi-Fi နဲ့ချိတ်ဆက်လို့ရတာတွေပဲဖြစ်ပါတယ်။အဲ့တော့ Wi-Fi နဲ့ချိတ်ဆက်ဖို့ဆိုရင်ကျွန်တော်တို့ Ring SE app ကို Android ကော iOS မှာရရှိမှာပဲဖြစ်ပါတယ်။အဲ့တော့ဖုန်းနဲ့ချိတ်ဆက်တော့မယ်ဆိုရင်ကျွန်တော်တို့ smart heating မှုကို on ပေးရမယ်။တိုင်မာပေးလို့ရမယ်။အဲ့တော့အပူချိန်ကိုလည်းအချိန်နဲ့တပြေးညီသိရှိရမှာဖြစ်ပြီးတော့ storage ရဲ့အခြေအနေကိုအချိန်နဲ့တပြေးညီသိအောင်လို့ note ယူထားလို့ရမှာဖြစ်တဲ့အတွက်ကြောင့် smart ကတော့ smart ဖြစ်နေမှာပါ။အဲ့တော့တက်တောင့်တက်တာရှိဖို့လုံခြုံစိတ်ချရဖို့နဲ့စိတ်အေးလည်းရှိဖို့အပူရေးအားလုံးအတွက် Ring ကျွန်တော်ကတော့ဟန်ဆောင်ပဲဖြစ်ပါတယ်။ review လည်းပြီးသွားပြီဆိုတော့ကျွန်တော်လည်း Ring နဲ့အတူတူရေးသွားချိုးလိုက်ပါမယ်